ကြာချင်းမင်းတင်ကရဲ့စာပလင်းနဲ့မောင်နဲ့ခေါင်းမီချုံလုံပါပိဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်ကြာချင်းနဲ့တတ်ဆိုင်သူများထံမှခွင့်တောင်းလိုက်ပါတယ်ရှင်။အပိုင်းနှစ်ကျွန်ုပ်နဲ့ကိုနေမောင်သားလင်ဧကန်တိုင်းချင်းရိတ်ခဲ့တော့လဲ IP ခေါင်းမီကိုစိန်လာနဲ့လက်ကုကမတိုက်ပိုင်ကြီးဦးတန်းပါဝင်ဂျန်လူအားလုံးတို့မှဥပဒူရီအလောင်းရှိရာဧကန်အတွင်သို့သွားရောက်ရေးကြည့်ရှုတာတဲ့လုံစားရလို့ရညာရှာဖွေနေကြပြီဖြစ်သည်ကဲဦးအောင်တင်ဟေးစေးစေးထိုင်ပြီးစေးတန်တော့နေပြီုံပြကျုပ်ကတော့ဟုတ်ဟုတ်ကစာဖတ်ခန်းနဲ့ခဏဝင်လာအောင်မယ်ကိုနေမောင်ဒီဧကန်နဲ့ကက်လျက်တွင်ရှိသောခန်းကိုညွန်ပြပြီးကျွန်ုပ်အားပြောပြီးလင်ထိုခန်းတွင်သို့သွားရောက်လေသည်ကျွန်ုပ်ဒီကိုနေမောင်ပြောသည့်အတိုင်းစေးတန်တော့၍ထိုင်မနေပဲ၎င်း၏နောက်မှပင်လိုက်ပါ၍သွားမိလေသည်ထိုခန်းမှာဥပဒ္ဒီစာဖတ်ခန်းသို့မဟုတ်အလောက်ခန်းဟုဆိုရပေမည်ဧကန်မှပင်လင်းထိုခန်းဟာအတိုင်းသာတွေ့မြင်နိုင်လေသည်ထိုခန်းမှာကျောက်စာဘက်တွင်လှုပ်လှုပ်သောသူတို့၏ထုံးစံအတိုင်းရွယ်စာမျိုးမျိုးရှိသောကျောက်စာများပေးတော့များကျောက်စာများတွင်မှင်တုပ်၍ကူးယူထားသောမှင်စာများရှေးဟောင်းဆင်းလူတော်များစာအုပ်စာတမ်းများဖြင့်ရှုပ်ပွားလျက်ရှိနေလေသည်ကိုနေမောင်သည်ထိုခန်းတွင်သို့ရောက်ရှိသွားသည်နှင့်တပြိုင်နက်ထိုကြောက်စာများကို၎င်းမင်းစာများကို၎င်းသိချစွာဖတ်ရှုလေ့လာနေလေ၏တခါတရံ၌စာအုပ်စင်မှစာအုပ်များကိုလည်းသွားရောက်၍လှန်လောသည့်အခါလှန်လော၍၎င်း၏မတ်စုစာအုပ်ကိုဖွင့်၍ရေးမှတ်သည့်အခါ၌ရေးမှတ်နေသည်မှာစုံတော့တူလူသက်မှုအတွက်တန်းလွန်စွာရှာဖွေနေသည်နှင့်မတူပဲရှေးဟောင်းကြောက်စာဘက်ဆိုင်ရာပညာရှင်တူကြောက်စာနှင့်ပတ်သက်သောကျမ်းစာအုပ်တို့ရေးသားပြုစုရန်သူတည်တနာပြုလုပ်နေသည်နှင့်ပင်ပို၍တူနေပေသည်ထိုချိန်၌သင်္ကန်းကျွန်းခန်းမှရာဆွေးအုပ်တယောက်ကရှေ့ဆောင်လျက်ကျွန်တို့၏စုံထောက်ဌာနမှမင်းကြီးမစ္စတာရှက်ဒဝတ်ကိုယ်တိုင်ရောက်ရှိလာသည်ကိုတွေ့ရလေသည်မစ္စတာရှက်ဒဝတ်သည်စုံထောက်များစုဝေးလျက်ရှိသောဥပဒ္ဒီအလောင်းရှိရာခန်းသို့သွားရောက်လျက်အလုံးများ၍နေကြသောစုံထောက်များကိုအပြစ်စကားပြောကြပြီးလင်ထိုထဲ၌ကျွန်ုပ်နှင့်ကိုနေမောင်ကိုတွေ့မြင်ခြင်းမရှိသည့်အလျောက်စာပလင်းနဲ့မောင်နဲ့ IP အောင်တင်းကဘယ်မှာလဲဟူသောအင်္ဂလိပ်ဘာသာဖြင့်မေးမြန်းလျာထိုသူများကကျွန်ုပ်တို့ရှိရာသို့မစ္စတာရှက်ဒဝတ်အားရှင်လောင်းလှည့်တဲ့ကဲ့သို့စုအုံဝင်းရန်၍လိုက်ပို့ကြလေသည် I say စာပလင်းနဲ့မောင်ရှေးဟောင်းပစ္စည်းတွေစီမှာအလုပ်များနေပြီလားလူသေးစီကိုမသွားဘဲကြောက်စာထဲမှာတရက်ခန့်ကိုရှာနေတဲ့စုံတာကိုတော့ကျွန်ုပ်ဒီတစ်ခါပဲမြင်ဘူးသေးတယ် All right all rightလောက်တာလောက်ပါဟုပြောတော့လေကိုနေမောင်ဒီမင်းကြီးပါလားဟူသောအမှန်နဲ့မင်းအာနာပါနာသဘောများဖြင့်ပြန်၍နှုတ်ဆက်ဖို့မရပဲဖက်လက်စာကြောက်စာကိုသာဆက်လက်ဖတ်ရှုနေပြီရာမစ္စတာရှက်ဒဝတ်သည်ဥရောပတိုက်သားများအကြံအိုက်သွားသည့်အခါ၌ပြုလုပ်ပြန်ထုံစံတိုင်းပခုံးတွန့်၍လက်ကိုခါပြလေတော့သည်ကိုနေမောင်ဒီကြောက်စာအားဆုံးအောင်ဖတ်ပြီးသောအခါ၌တွေ့ပြီးမစ္စတာရှက်ဒဝတ်ဘာကိုတွေ့ရလဲတရားခံကိုလားစာပလင်းနင်းမောင်မဟုတ်ပါဘူးခင်ဗျားတို့လူမျိုးအချိန်တိုင်းပါမောက်ခါဒေါက်တာပြောသွားတဲ့သမိုင်းအချက်လက်တွေလွဲနေတယ်ဆိုတာဒီကြောက်စာမှာတွေ့တာကိုပြောတာပါကိုနေမောင်ကြီးစကားကြောင့်မစ္စတာရှက်ဒဝတ်သားလည်းမဟုတ်ပဲကျွန်တို့အားလုံးဒီပင်ဦးကြောင်ကြောင်ဖြစ်၍သွားလေသည်လူတန်းမှုနှင့်ပတ်သက်သောတဲလွန်စာအကြောင်းကိုမသိကြိုးချုံပြု၍ဒေါက်တာဤသမိုင်းဆိုင်ရာတွေးခေါ်မှုမှားယွင်းလျက်ရှိသည်ဆိုသည့်အချက်ကိုအလေးနက်ထား၍ပြောဆိုလိုက်ခြင်းမှာကိုနေမောင်ဤသူတကာနှင့်မတူသောစိတ်သဘောထားကိုဖော်ပြခြင်းပင်ဖြစ်ပေသည်ဒေါက်တာပြောခဲ့တဲ့ကြောက်စာများဟာမနူဟာကြောက်စာဟာအတူတူပဲဆိုတဲ့စကားကိုဟောဒီနောက်တူတက်ကရေ636မနူဟာဖရာကြောက်စာတစ်ချက်ထဲနဲ့ညင်းချက်ထုံနိုင်ပြီဟုကိုနေမောင်ကသူ့ဤစကားကိုထက်မှန်၍တက်သေးထူလိုက်ပြန်၏အဲဒါထက်အရေးကြီးတာကဟိုးခန်းတဲကရုပ်ပြစင်းပြဖြစ်နေတဲ့ဥပါတုကိုတက်သွားတဲ့တရက်ခံကိုမိဖမ်းပေးဖို့ပဲစာပလင်းနဲ့မမစ္စတာရှက်ဒဝတ်ကငော့တယ်လို့အတီလို့လို့ပြောလိုက်သောစကားပင်ဖြစ်သည်တို့ရရင်ထိုစကားသည်ပြောတင်သောစကားဖြစ်သည်ဟုလည်းကျွန်ုပ်အနေနဲ့ယူဆမိလေဟုတ်တယ်လောလောဆယ်မှာတော့ဒီကိစ္စကအရေးကြီးတယ်ကျုပ်တို့လူမျိုးတစ်မျိုးလုံးနဲ့ပတ်သက်ရင်တော့အခုကျုပ်ပြောတဲ့စကားကပိုပြီးအရေးကြီးတယ်လို့ထင်တယ်ဟုဆိုကစာပလင်းနဲ့မောင်က secret lake ကိုထုတ်ရေးတောက်ပြီးလေမစ္စတာရှက်ဒဝတ်အားကြီးလျက်ဥပဒူ၏အလောင်းရှိရာသို့အိမ်ကြီးရရလျှောက်၍သွားလေသည်မစ္စတာရှက်ဒဝတ်သည်ကိုနေမောင်နောက်မှတပါးတည်းလိုက်ပါ၍သွားလျာကျွန်ုပ်တို့အားလုံးသည်လည်းမစ္စတာရှက်ဒဝတ်၏နောက်မှထက်ကြက်မကွာလိုက်ပါခဲ့ကြသည်ဖြင့်ငယ်စဉ်ခါကတယောက်ခါကိုတယောက်ဆွဲ၍ကစားကြရသော
ွှေစွန်ညိုကစားနီးကဲ့သို့တသည်တန်းကြီးရှောက်ရည်သွားကြလေတော့သည်ခန်းတွင်သို့ရောက်သည်နှင့်မျက်နှာအထက်ပိုင်း၌တနတ်မှန်ထားသောဥပတူ၏အလောင်းကိုတွေ့မြင်ရလေတော့သည်ကျွန်ုပ်သည်ဖလိတ်ရာရှိတူဖြစ်သည့်အားလျော်စွာလူသည်အလောင်းတော်တော်များများကိုတွေ့မြင်ခဲ့ဘူးသည်ဤလောက၌လူသည်အလောင်းမျိုးမျိုးကိုတွေ့မြင်ရသူတို့နှင့်တိကျိုက်ကုန်မှသူဘရာစာများပြီးလင်းစေယုံကြီးတွင်တာဝန်ကျနေသောဒေါက်တာများနှင့်ကျွန်ုပ်တို့ပလိတ်ရာရှိများပင်ဖြစ်ပေလိမ့်မည်ဟုဆိုချင်ပါသည်ထို့ကြောင့်ကျွန်ုပ်သည်လူသည်အလောင်းများကိုကြည့်ရှုရာ၌ယွန်းရှာခြင်းထိတ်လန့်ခြင်းစသောအမှုရာမျိုးမပြည့်တော်သည့်တိုင်အောင်အကျင့်ရလျက်ရှိနေတော်လဲဥပတူ၏အလောင်းကိုတွေ့မြင်လာရသည့်အချိန်၌နှွန်စွာမှစိတ်နှလုံးတုန်လုံးမိကြောင်းဝန်ခံရပါမည်ကျွန်ုပ်မှာထို့သို့တုံ့လုံးမိတော်လဲကျွန်ုပ်ဤမိတ်ဆွေကြီးကိုနှစ်မောင်မမူနှစ်ပေါင်းများစွာကွဲကွာနေရသောချစ်သူအားတွေ့ရသည်အလားလောင်းကောင်အားအနိကန့်ကြည့်နေပုံမှာဖက်၍နန်းတော်မီအလားဟုပင်ထင်မှတ်ဖွယ်ရာရှိလေသည်အလောင်းနှင့်ကိုနှစ်မောင်သည်ကျမ်းမြင့်ပေါ်၌ရှိပြီးကျွန်ုပ်တို့အားလုံးကမိမိတို့တွေ့ရှိထားသောတန်လွန်စာများအားရေးမှတ်ထားသည့်မှတ်စုစာအုပ်နှင့်ဖောင်တိန်များကိုဖွင့်လျက်ခက်ကြဲကြဲဝိုင်းကမတ်တရက်၍နေကြလေသည်ဥပတူတတ်ခံရကြောင်းကိုဘယ်သူအရင်ဆုံးသိပါသလဲဟုကိုနေမောင်ကမေးလိုက်ရာကျွန်ုပ်တို့နောက်တွင်ရက်လျက်ရှိသောကျွန်ုပ်တို့ဝင်လာစဉ်ကစီကြိုခဲ့သည့်မန္တလေးချိတ်ပိုးလုံးကြီးနှင့်ကိုလူကျော်ကြီးကတွက်လက်လှစွာဖြင့်ကျွန်တော်အရင်ဆုံးသိရပါတယ်မိတ်ဆွေနံမဲကကိုဖေသိန်းမှာဟုတ်ပါပြီကိုဖေသိန်းတွေ့ပုံတွင်နီလေးသိပါရစေဒီလိုပြကိုဘတူကညနေနေဝင်လာနဲ့ရှေ့ကတကားကိုမတင်ပြီးဝင်းတွေကပိတ်ထားခြင်းရှိမရှိကိုစစ်ဆေးလေးရှိတယ်ပြီးတော့ခြံဝင်းထဲကိုတပတ်လှည့်ပြီးကြည့်တတ်တယ်ခြံဝင်းထဲပြီးတော့အိမ်ကတကားတွေကိုစစ်ဆေးလေးရှိပြန်တယ်အဲ့ဒီလိုစစ်ဆေးပြီးခန်းထဲဝင်လို့အိမ်မလို့လောက်တဲ့အခါမှာတနတ်တန်တစ်ချက်သူ့ခန်းထဲကကြားရတာနဲ့ကျွန်တော်သူ့ခန်းထဲကိုပြေးဝင်သွားတဲ့အခါမှာတော့ကိုဘတူကဟော့ဒီလိုတရားကြီးနဲ့ပွဲချင်းပြီးတည်ဆုံးနေတာကိုတွေ့ရတော့တာပဲဟုတ်ပါပြီကိုဖေသိန်းအဲ့ဒီအခါမှာခင်ဗျာဘာဆက်လုပ်တယ်လဲကျွန်တော်မှန်ရင်ကိုထုံးပါတယ်နုနုဥဖေခွေကလဝါကာ၍တားလိုက်တဲ့ဖြင့်ကိုဖေသိန်းသည်ပြောလက်စစကားကိုရက်လိုက်ရ၏ထို့ကဥဖေခင်ကမင်းဆက်လက်၍ဟောဒီဝါစုဖျောင်းနိုင်ကြီးကထုံးထားပြီးရတာမဟုတ်ဘူးလားကိုဖေသိန်းဟုမေးလိုက်ရကိုဖေသိန်းကဟုတ်ပါတယ်ကိုဘတူတကားတွေကိုလုံမလုံလိုက်ပြီးစစ်ခရေကဒီဖျောင်းနိုင်ကြီးကိုကင်ပြီးစစ်ခဲ့တာပါဒီခန်းထဲရောက်တဲ့အခါမှာအခုလိုတွေ့ရတဲ့နေရာမှာထုံးရတာစိုက်ထားပါတယ်ဒီလိုဆိုရင်ဘာဖြစ်လို့ခင်ဗျားကမှန်ရင်ထုံးမလို့တလဲဥဖေခင်မိကုန်းမှာအကွက်စီလာတော့မိကုန်းဖြစ်တဲ့ဖြင့်ကိုဖေသိန်းသည်အနေငယ်တွန့်ဆုတ်ဆုတ်ဖြစ်သွားလေသည်ထို့နောက်မှအိမ်ကြီးဆဲလိုက်ပြီးလင်ဒီအိမ်ကြီးကနေဝင်သွားတာနဲ့အလုံးမဲမောင်းမိုက်ပါတယ်ဖျောင်းနိုင်မီနဲ့မလုံလောက်တဲ့အတွက်မှန်အိမ်ကိုထွန့်ရပါတယ်ဟုတီတီငင်းငင်းဖြင့်ပြန်၍ပြောလေသည်ပြီးတော့ဘာဆက်လုပ်သေးတယ်လဲကိုဖေသိန်းယခုမေးလိုက်သူမှာစုံထောက်ကိုအောင်မြင်ဖြစ်လေသည်ဥပတူခုလိုတည်နေတာကိုတွေ့ရတယ်သူ့ရဲ့အလောင်းပေါ်မှာဟော့ဒီတနတ်ကြီးကိုလည်းတွေ့ရတယ်ကောင်းမြင့်သည်ထိုတနတ်ကြီးအားကောက်ယူ၍တေချာစွာစစ်ဆေးကြည့်ရှုပြီးနောက်ကျွန်ုပ်တို့ဘက်သို့ပြေးလိုက်လေသည်ကျွန်ုပ်တို့လည်းထိုတနတ်ကြီးအားတေချာစွာကြည့်ဆ၍လေ့လာကြလေသည်တနတ်မှာနှလုံးပြူတနတ်ဖြစ်တော်လဲပြောင်းကိုငုတ်တူကလေးကျန်သည်ထီဖြတ်၍ထား၏ထိုသို့ဖြတ်၍ထားခြင်းမှာဟွက်၍ယူဆောင်နိုင်ရန်အတွက်ဖြစ်လေသည်ထိုတနတ်မျိုး၌မောင်းခလုံးနှစ်ခုရှိတော်လဲမောင်းကလေးနှစ်ခုစလုံးအားကျင်းနှံချိုးဖြင့်အသေးဘူး၍ချီနှောင်ထား၏၎င်းအတိတ်ဘယ်မှာမောင်းနှစ်ခုအားတတ်တတ်စီဆွဲ၍မနေရပဲတစ်ချက်တည်းမောင်းနှစ်ခုပြုတ်စီရန်စီမံထားခြင်းဖြစ်လေသည်တနတ်ပြောင်းအရင်နာ၌ CAC ဟုအသားတစ်စိတ်တစ်ခုပါရှိ၏ထိုအရာမှလွဲ၍ကျွန်ုပ်သည်ထိုတနတ်၌အခြားအသင်းလွန်စားကိုရှာဖွေ၍မရသဖြင့်စုံထောက်တူ၏လက်သို့ပေးလိုက်ရပြန်သည်ထိုစုံထောက်မှလည်းကျွန်ုပ်ကဲ့သို့ပင်အနေငယ်ကြီး၍လက်စီကန်လိုက်ပြန်၏နောက်ဆုံးတွင်စုံတော်ကိုစိန်လာ၏လက်တွင်သို့ရောက်ရှိသွားသောအခါ၎င်းကဒီလိုပြောင်းဖြတ်ထားတာကတော့လက်ဆွဲသစ်တာကိုအင်းညီအောက်ထဲစတဲ့နေရာတွေမှာဝက်ပြီးယူဆောင်လာလို့ရအောင်လုပ်ထားတာပါဒါကြောင့်ဒီတနတ်ဟာလူသက်သမရဲ့တနတ်လို့ဆိုရမှာပဲဟုပြောလိုက်လေမဟုတ်သေးဘူးဒီတနတ်ကဥပတူရဲ့တနတ်လည်းဖြစ်နိုင်တာပဲဟုဥဖေခင်ကငြင်းချက်ထုတ်၏ကိုဖေသိန်းဒီတနတ်ဟာဥပတူအိမ်မှာရှိတဲ့တနတ်လားဟုကိုစိန်လာကမေးလိုက်ခြင်းဖြစ်လေသည်မမြင်မိပါဘူးမမြင်မိဘူးဆိုတာဟာမဟုတ်ဘူးလို့ညင်တာတော့မဟုတ်ဘူးနော်ကျွန်တော်ညင်ချင်တယ်လို့လို့ပါပဲကိုဘတူပစ္စည်းဆိုရင်တစ်ချိန်တစ်ခါတော့မြင်ဘူးရမှာမှန်ပါပဲဒီလိုဆိုရင်ဥပတူဟာတတ်ခံရတာပေါ့
ကိုကိုကိုတက်တည်တာမဟုတ်ဘူးလို့အပိုင်ဆုံးတွတ်ထားနိုင်တာပေါ့အသက်ခံရတာပါခင်ဗျာအသက်ခံရတာတော့သိကြပါတယ်ဟောဒီမှာကြည့်ပါဟုဆို၍ကိုပဲသိန်းကလိုက်ကာကိုဖယ်လိုက်ရဗေဒင်းမောက်တစ်ခုကိုတွေ့ရလေသည်ဗေဒင်းမောက်ဘောင်ပေါ်တွင်လည်းသွေးစွန်းသောဖနက်ရာကြီးတစ်ခုကိုတွေ့ရ၏လူသားသမားကဟောဒီဗေဒင်းဘောက်ကခုံထွက်ပြီးပြေးသွားတာပါခင်ဗျာဟုကိုပဲသိန်းကပင်ထပ်၍ပြောလေသည်အုတ်တန်းကြီးကိုကြော်တက်ပြီးချောင်းထဲကဖြတ်ပြေးတယ်လို့ခင်ဗျာဆုတ်လို့ချင်တာလားဟုတ်ပါတယ်စုံတော့ကိုစင်လာသည်တနတ်ကြီးကိုကန်လျက်ဒီတနတ်ကဘယ်နိုင်ငံကလုပ်တဲ့တနတ်မှန်းလဲမသိဘူးပြောင်းမှာတော့ CAC လို့ရေးထားတာပဲတွေ့ရတယ်ဟုပြောရင်ကျွန်ုပ်တို့လည်းအပြေမပေးနိုင်မရှိနေလေထို့ကကိုနေမောင်က secret ကိုစမ်းမြင်မောင်းနိုင်ချ၍ခြေထောက်ဖြင့်နင်းချင်ရင်CAC လို့ရိုက်ထားတဲ့စလုံးကပန်းစလုံးအကြီးနဲ့မဟုတ်လားကိုစိန်လားဟုတ်တယ်အဲဒီလိုဆိုရင်တော့ American Coat လမ်းနိုင်ငံကုမ္ပဏီကလုပ်တဲ့တနတ်ပဲစုံတော့အားလုံးသာမကကိုဖေသိန်းဒီကိုနစ်မောင်အားအံ့ဩသောမျက်နှာဖြင့်ကြည့်လေသည်ကြည်ယုံမြောင်မကကဘာပေါ်မှာရှိတဲ့လမ်းနဲ့ကုမ္ပဏီတွေရဲ့အမှတ်တံဆိပ်တွေအားလုံးလွတ်ရနေတဲ့ဆရာကြီးပါပဲလားဟုရွေးပင်ချီးမွမ်းလေသည်ပြီးလင်ကိုအမင်းကကိုဖေသိန်းအားမေးခွန်းထုတ်ပြန်၏ကိုပဲတဲ့အဲ့လိုမင်းကိုထွန်းထားပြီးတော့ဗာမြတ်ဆက်ပြီးလောက်ပါတလေနောက်ဖေးမိဖို့ကြောင့်မအိတ်နေတဲ့ကြောစင်းဆိုတဲ့ထမင်းချက်ကိုဟောဒီခေါင်းလောင်းကျိုးကိုဆွဲပြီးခေါ်ပါတယ်ခင်ဗျအဲ့လိုခေါ်တဲ့ခါမှာကြောစင်းတာမဟုတ်ပါဘူးခေါင်းလောင်းနဲ့ကြားတဲ့အတွက်မိဖို့နဲ့ကဲ့ရဲ့ခန်းမှာအိတ်နေတဲ့ဒေါ်ငိမ့်ဆိုတဲ့အိမ်မှာတောက်တူမရလောက်ကင်ပေးတဲ့ဒေါ်ကြီးပါထွက်လာကြပါတယ်အဲ့ဒီချိန်မှာပဲကိုဘတူရဲ့ဇနီးမမင်းမြင့်ကလည်းအိမ်ပေါ်ကနေဆင်းလာတယ်ဒါပေမဲ့ကိုဘတူခုလိုရုပ်ပြက်စင်းပြက်ဖြစ်ပြီးတည်နေတဲ့အတွက်မမြင့်မြင့်ကိုမတွေ့မမြင်စေခြင်းလို့မငိမ့်ကိုပါမမြင့်မြင့်မကြည့်ရလေအောင်ပေါ်တတ်ကိုပြန်ခေါ်သွားဖို့ကျွန်တော်အမိန်ပေးခဲ့ပါတယ်။ကောင်းပါပြီကိုဖေသိန်းအဲ့ဒါဘယ်ချိန်လောက်ရှိပါပြီလဲ။ည9နာရီခွဲပါခင်ဗျ။ကိုအမြင့်ဒီမေးစရာစကားမရှိတော့တဲ့ဖြင့်ဟင်းငနဲသာတပ်ပြင်းတစ်ချက်ကိုမှုတ်ထုတ်လိုက်လေသည်။ကိုနစ်မောင်ဒီထမင်းချက်ကိုကျော်စင်ကိုခေါ်စီပြီးလင်ဥပဒူရင်မေးစီရင်ကတ်ထားသောပြောင်းချက်ဝိုင်းကလေးကိုပြလျက်ကျော်စိန်ဟောဒီမှာမင်းရဲ့ဆရာမေးစီကိုကြည့်စမ်းပြောင်းချက်ကလေးကတ်ထားတယ်အဲ့ဒါလေးကတ်ထားတာဘယ်နှစ်ရက်လောက်ကြာနေပြီလဲနှစ်ရက်ရှိပါပြီဆရာသွေးစုနာလေးပေါက်လို့ကျွန်တော်ကိုယ်တိုင်ကတ်ပေးထားတာပဲအေးဟုတ်ပြီမင်းဒီခန်းထဲကိုလာတာကခေါင်းလောင်းတန်ကြားလို့လာတာလားဟုတ်ပါတယ်ဆရာဟောဒီမင်းဆရာလက်ထဲမှာလက်စုပ်တခွင်တွေ့တယ်ဒီလက်စုပ်ကိုမင်းတတိထားမိသလားထားမိပါတယ်ဆရာကျွန်တော်ဆရာရဲ့လက်စုပ်ပါပဲကိုဖေးသိန်းလက်ကြည့်ပါအောင်ဒီလက်စုပ်ကခမရမိတ်ဆွေကြီးကိုဘတူရဲ့လက်စုပ်ဟုတ်ရဲ့လားဟုကိုနေမောင်ကကိုဖေးသိန်းမျက်နှာကိုတေချာစွာကြည့်၍မေးလိုက်တဲ့ဖြင့်ကိုဖေးသိန်းလက်အနီးသို့တိုးကပ်ကလက်စုပ်ကိုတေတေချာချာကြည့်လိုက်ပြီးလင်ဟုတ်မှန်ကြောင်းခေါင်းငြိမ်၍ပြလေသည်သူကလည်းကိုနေမောင်ဒီကိုကျော်စိန်ဘက်သို့လှည့်လာပြီးနောက်ကိုကျော်စိန်မင်းစရာအမြဲဝိလိရှိတဲ့လက်စုပ်ကိုတော့တွေ့ဘူးမှာပေါ့ဟုတ်ပါတယ်ဆရာကျွန်တော်လည်းအဲ့ဒါစဉ်းစားနေတာဆရာကိုဘတူကအခုတွေ့တဲ့လက်စုပ်အောင်မှာလက်စုပ်တခွင်ဝတ်ထားလေးရှိတယ်မင်းညာကထမင်းစားတုံးကတော့တွေ့မိပါသေးတယ်ကိုနေမောင်ကအားရကျဉ်းနဲ့စွာပြုံးရဲ့ secret lake ကိုမိညှိပြီးလေကိုဖေသိန်းကိုစူးစူးရဲရဲကြည့်ကကိုဖေသိန်းလူသက်သမားကကိုဘတူကိုတက်ပြီးတော့လက်စုပ်နှစ်ကွင်းကိုချွတ်တကွင်းကိုတော့ယူဟော်ဒီတော်ရလက်စုပ်ကိုတော့တည်သူကိုဘတူရဲ့လက်မှာပြန်ဝတ်ပေးပြီးတော့မှဟော်ဒီပြတင်းပပေါ်ကနေခုံချပြီးအုတ်တိုင်းကိုကြော်တက်တခါချောင်းကိုဖြတ်ကူးပြီးလွတ်မြောက်သွားတယ်လို့ခင်ဗျယူဆပါသလားအဲ့ဒီလိုဆိုရင်တော့ချောင်းကိုဖြတ်ကူးရတဲ့အတွက်လူသက်သမားကရေစူဝီကြီးနဲ့ပြေးရမှာပဲဒီဘက်ကိုပြေးရင်လေးတောင်ကန်ရှန်တဲကြီးစတဲ့ရွာတွေပဲဒီဘက်ကိုပြေးရင်တော့ရန်ကုန်ဘက်ရောက်သွားမယ်ရီဇိုဝီကြီးနဲ့လျှောက်သွားတဲ့လူတယောက်ကိုဖမ်းဖို့လွယ်ပါလိမ့်မယ်ထင်တယ်။ကိုရီမောင်ကဤသို့ပြောလိုက်ရင်တိုးချောင်ကလေးခင်းကမှစာတင်ကြီးကကျွန်တော်လဲဆရာပြောသလိုပါပဲလူသက်သမားကချောင်းကိုဖြတ်ကူပြေးမယ်လို့စဉ်းစားမိကြတဲ့ကဒီဘက်ဟိုဘက်လမ်းတွေမှာရှိတဲ့ခင်းကတ်တွေကိုရီဇိုဝီစားနဲ့လူတယောက်ကိုတွေ့ရင်ဖမ်းထားပေးဖို့ဒီနန်းနဲ့အကြောင်းကြားထားပါတယ်ဟုပြောလေသည်ကျွန်တော်တို့ဒီကိုရီမောင်ထို့သို့ပြောဆိုနေသည်ကိုစိတ်ဝင်စားစွာနားထောင်နေစဉ်၌ရွာတကြီးကိုကျော်လိုင်းဆိုသူရောက်လာပြီးလင်ဥပေခင်ကဆရာတူးကြောင်လေးမြောင်းခင်ချုံမူထဲမှာမော်တော်ဆိုင်ငယ်တစည်းတွေ့တယ်ဆရာအားကြောင့်နွားချောင်းသားတယောက်နဲ့တွန်းပြီးယူလာခဲ့တယ်ဆရာဟုပြောလေသည်
ရွာသူကြီးကိုကျော်လာရင်စကားဆုံးနေတဲ့ကြောင်နဲ့ထဲဆုံနောက်ကောင်မြင့်ကအဲ့ဒီဆိုင်ကယ်ဟာလူသက်သမားရဲ့ဆိုင်ကယ်ပဲဖြစ်မှာပဲဟုမှတ်ချက်ချ၍ဆိုင်ကယ်ကိုလေ့လာရန်အတွက်အခန်းတွင်းမှထွက်ခွာသွားလင်ဆုံနောက်ကိုစိန်လာပါလိုက်ပါ၍သွားလေတော့သည်ကိုနှစ်မောင်သည်ရုပ်ပြက်ဆင်းပြက်ဖြစ်၍နေသောဥပဒွေအလောင်းအားဆောင်းနှင့်အုပ်ရန်စီခန်းလိုက်သည်ဖြင့်ကိုကျော်စိန်ကအညာဆောင်ကြီးတစ်ထည်ဖြင့်လွှမ်းအုပ်ထားလိုက်လေသည်ထို့သောအုပ်ပြီးသည့်အခါ၌အင်းစင်မန့်ငင်းအားခေါ်ခိုင်းလိုက်ပြီးလင်မန့်ငင်းရောက်လာ၍ကိုနှစ်မောင်ကမန့်ငင်းမင်းညာကဖြစ်ပျက်ပုံကလေးကိုတစိမ့်တော့ပြောပြဆမ်းပါကျမအိတ်ခါနီးတိုင်းမှာပတိစိတ်ပါတယ်ရှင်အဲ့လိုပတိစိတ်နေတော့မှဥပဒုကသူ့ခန်းထဲကနေတကားဆောင်ပြီးပိတ်လိုက်တဲ့အတန်းကိုကြားလိုက်ရပါတယ်ကျမပတိစိတ်ပြီးအိမ်မယ်လို့လှုပ်တဲ့အခါမှာကျော်စိန်ကမန့်ငင်းထထရှာတို့ဘာဖြစ်ကြတယ်လဲမသိဘူးဆိုတာနဲ့ကျမလည်းလူလဲပြီးထလာခဲ့တယ်ဒါပေမဲ့ဥပတူရဲ့အခန်းထဲကိုတော့မဝင်ခဲ့ရဘူးဟော်ဒီကိုဖေသိန်းကမမ်းမြင့်မြင့်ကိုအိမ်ပေါ်ဓာတ်ကိုခေါ်ပြီးသွားဖို့ပြောတာနဲ့ကျမကမမ်းမြင့်မြင့်ကိုအိမ်ပေါ်ဓာတ်ကိုခေါ်ပြီးသွားရပါတယ်ဟုတ်ပြီမင်းငယ်ခင်ဗျားအခန်းထဲကထွက်လာတော့ကိုဖေသိန်းနဲ့မမ်းမြင့်မြင့်တို့ကိုဘယ်နာမှာတွေ့ရသလဲဟော်ဟိုပေါ်ဓာတ်ကိုတရားနဲ့လီကားနာမှာတွေ့ရပါတယ်ကောင်းပြီမင်းငယ်ပရိစိတ်တယ်ဆိုတာဘာကိုများစိတ်ပါတယ်လဲနမောတတဗကဝေတော်အရတော်တမ္မာတမ္ပုဒ္ဓတ္တကိုကိုးပိုင်ပိုင်ပြီးစိတ်တယ်နီးနဲ့စိတ်ပါတယ်ဒီပရိစိတ်ကြီးကတစုံတစ်ခုကိုကြီးကြီးမားမားမြောင်းလင်းချမ်းတဲ့အလုပ်လုပ်နေတဲ့သူတွေရဲ့စိတ်တယ်နီးပဲဗျဟုတ်ပါတယ်ကျွန်မကအရင်ကချမ်းချမ်းသာသာပါပဲအခုတော့စီးပွားပြတ်သွားပြီးခိုင်းစီဖြစ်နေနေရတာပါအဲ့ဒါပြန်စည်းသွားတဲ့စီးပွားရေးတွေပြန်ပြီးရတယ်ဆိုလို့အဲ့ဒီပရိစိတ်ကိုစိတ်မိပါတယ်။ကောင်းပါတယ်မင်းကြီး။ကျုံလဲအဲ့ဒီလိုလုပ်လို့ပြန်ပြီးအဆင်ပြေသွားတဲ့လူ၃၄ယောက်တွေ့ဘူးပါတယ်။အဲ့ဒါ၆မျိုးကဒေါ်ကြည်ကြည်ဆိုတဲ့အမျိုးသမီးရဲ့ရေကျော်ကကိုအောင်ဝင်းမန်းနုနုဆိုတဲ့လင်မယားရဲ့နောက်တစ်ယောက်ကတော့ဘကူကဆက်သတိတစ်ယောက်ပါပဲ။မင်းကြီးဒီကိုနေမာကြီးစကားကြောင့်အထူးပင်ရှင်းပြသွားလေသည်။ကဲမင်းကြီးသွားနိုင်ပါပြီ။ခင်ဗျားနားတော့နည်းနည်းလေးတယ်ထင်တယ်။အစ်ပေါ်ရှင်ကျမနားလေတာကတော့ဟော်ဒီဒီရောင်လုံးတော့တည်နေပါပြီရှင်ဟုပြောဆိုကမင်းကြီးကခါကိုညွတ်ရွေထွက်သွားလေသည်ကွာမင်းနဲ့ကိုစင်လာတို့လည်းမော်တော်ဆိုင်ကယ်အားကြီးရှုလေးလာခဲ့ကြပြီဖြစ်သည်ဖြင့်အခန်းတွင်သို့ပြန်၍ဝင်ရောက်လာကြပြီလင်တစ်ချိန်လုံးနှုတ်ပိတ်၍ရက်ကြည့်နေသောမစ္စတာရှက်တဲ့ဝက်အားတွေ့ရှိရသောမော်တော်ဆိုင်ကယ်မှာလူသက်သမားဤဆိုင်ကယ်ဖြစ်ကြောင်းအယောင်မှနီယောင်ဖြစ်ကြောင်းနံပါတ်မှ၄ရှိ၄ဖြစ်ကြောင်းထို့ကြောင့်ဆိုင်ငယ်ပိုင်ရှင်ကိုစုံစမ်းလိုက်သည့်တပြိုင်တည်းထက်တရားခံမှာပြည့်ပြည့်မလွတ်နိုင်ကြောင်းကိုဆလံအမျိုးမျိုးပေး၍ပြောဆိုစီရင်ခံကြလေသည်မစ္စတာရှက်တဝက်ကလည်းတစုံတရာပြန်၍ပြောဆိုခြင်းမပြုဘဲထိုသူများပြောသည်များကိုသာလင်လက်ပ၍နားထောင်နေလေ၏ကိုရင်းမောင်သည်တစုံတရာကိုစဉ်းစားပြီးနောက်အညာဆောင်ကြီးကိုအုပ်ထားသောဥပဒွေအလောင်းအားတဖန်ဖွင့်၍အလောင်း၏လက်မောင်းကိုအင်ကြီးများလှန်၍ကြည့်လိုက်ရာကျွန်ုပ်တို့အားလုံးဟာကနေဟင်ကနေဖြစ်သွားကြလေ၏ဆေးမင်ထိုးထတာလားမစ္စတာရှက်တဝက်ကမေးလိုက်မဟုတ်ဘူးတံပူနဲ့ကတ်ထားတဲ့ငကားရုပ်ပဲဟုကိုနေမောင်ကပြောဆိုလေသည်ကိုနေမောင်သည်အလောင်းအားအနှဲငယ်တွန်းရွှေ့လိုက်ရာအလောင်းဤဘေးမှာဟိုတယ်လေးစာကတ်ပြားကလေးတစ်ချက်ထွက်ကြလာလေဘုံဘေးဟိုတယ်ဖဲစထရစ်ဟုရိုက်နေထားလေသည် BD80 ဟူသောစက်ကလုံးအားလဲခဲတံပြင်ရေးထားသည်ကိုတွေ့ရ၏ကျွန်ုပ်တို့လည်းထိုကက်ပြားလေးကိုယူ၍ကြည့်ကြလေကွာမင်းကမူကက်ပြားကလေးကိုကြည့်ပြီးနာဟုတ်ပြီပန်းစိုးရန်ကဘုံပီဟိုတယ်ကိုသွားပြီးစုံစမ်းရင်တရခန်းရဲ့တဲလွန်စာကိုရမှာမယ်ကျုပ်သွားမယ်ကျုပ်သွားမယ်ဟုဆိုကမစ္စတာရှက်တဝက်အားဆလံပေး၍ထွက်ခွာသွားလေသည်ကိုနေမောင်သည်အလောင်းကိုဆောင်းနှင့်ပြန်အုပ်ပြီးလင်ဥပဒွေဇနီးမမြင့်မြင့်ကိုခေါ်ယူလိုက်လေလေမမြင့်မြင့်ကအခန်းတွင်းသို့ရောက်လာလေအသားညိုညိုမျက်လုံးမျက်ဖန်လှ၍ကိုလုံးကိုပေါကြော့ရှင်သလားစပင်လွန်စွာကောင်းသောမိမဖြစ်လေသည်စပင်ကိုဖားရချရွေထားရာကျမ်းမြင်၌တရွတ်တရွေနေပေ၏အသားညိုသောမိမများလှပြီဆိုလျှင်အသားဖြူသောမိမချောကလေးများလှရွေမမိချောင်းကိုကျွန်ုပ်သည်လူပြိုပေါက်အရွယ်လောက်ကလေးကကြားခဲ့ဘူးတော့လေထိုစကားဟုတ်မှန်ချောင်းကိုမူမမ်းမြင့်မြင့်ကိုတွေ့ရသောအခါကြားမှပင်လက်ခံရပြီတော့သည်မမ်းမြင့်မြင့်ဥပတူရဲ့လက်မောင်းမှာဘလို့တစိမ့်မျိုးရှိပါသလဲအဝိုင်းထဲမှာငကားရုပ်ပါတဲ့တစိမ့်ဖြစ်ပါတယ်ရှင်။အဲ့ဒီတစိမ့်အကြောင်းကိုဥပဒူကခင်ဗျားကိုပြောပြဘူးပါသလား။မပြောပြဘူးပါဘူး။ကျွန်မမိတာတောင်အမေမခံခဲ့ပါဘူး။ဥပဒူနဲ့အိမ်တော်ကြတာဘယ်လောက်ကြပြီလဲခင်ဗျ။ဆယ်နှစ်ရှိပါပြီ။မမင်းမင်းနဲ့အိမ်တော်မကြခင်ကဥပဒူရဲ့နောက်ကျောင်းရာဇဝင်များကိုရောသိပါရဲ့လား။အဲ့ဟာတော့မသိပါဘူးရှင်။တခါတော့ကတော့ဥပဒူကအကြီးအကျယ်ဖြားပြီးခေါင်းကနန်းနဲ့
ေးမောင်ကြုံတိတ်ဆိုတဲ့နာမည်ခေါ်ပြီးတော့ဆဲပါတယ်သူနေကောင်းလာတဲ့အခါမှာအဲ့ဒီအေးမောင်တို့ကြုံတိတ်တို့ဆိုတာဘယ်သူတွေလဲလို့မေးတော့သူကတော်တော်ပဲမျက်နှာပြတ်သွားပါတယ်ကောင်းပါပြီမမြင်မြင်ခင်ဗျာသွားနိုင်ပါပြီဥပတူကိုတတ်တဲ့လူတတ်သမားကိုမကြခင်ပဲကျုပ်ဖမ်းပေးပါမယ်ကိုနေမောင်ရဲ့စကားအဆုံး၌ဟူသောကျေလောင်သည့်တောက်ခေါက်တန်ကြီးတစ်ခုပေါ်ထွက်လာသဖြင့်ကျွန်ုပ်တို့အားလုံးထိတ်လန့်၍သွားကြရလေသည်ကျွန်ုပ်ဆိုရင်စက်သိန်းများပင်ထသွားလေထိုတက်ခေါက်တံမှာမမြင့်မြင့်သည့်အခန်းထဲမှမထွက်မီခောက်သွားသောအတန်ဖြစ်လေသည်မိမများတက်ခေါက်ခြင်းကိုကျွန်ုပ်အနေဖြင့်မကြားဘူးသဖြင့်အံ့ဩမိလေ၏ Rapunzel သပင်ရှည်လာတဲ့မိမကတောက်လို့သူ့ပါဇက်ကပြော့သွားတာကျွန်ုပ်များကြီးလန့်သွားတယ်ဟုမစ္စတာရှက်ဒဝတ်ကဝန်ခံလေသည် Rapunzel ဆိုသည်မှာသပင်လွန်စွာရှည်သောမိသမီးကလေးပုံမြင်ဖြစ်သည်ရဲတာကြီးပေါ်မှာသူ၏သပင်ကိုခြားထားလိုက်လေသပင်ဖျားသည်မြေကြီးပေါ်၌ပုံနေသည်ဟုဆို၏ရပန်ဇဲ၏ချစ်သူသည်ရပန်ဇဲ၏သပင်ကိုတွေ့၍ရဲတိုက်ပေါ်ကိုတက်ရသောဟု၏ထို့ကြောင့်မမြင့်မြင့်အားရှက်ဒဝတ်ကရပန်ဇဲမင်းသမီးဟုတင်စားခြင်းဖြစ်ပါသည်အာပြောကြစမ်းမောင်ဟိုမိမကငောက်လို့ဘာလို့ပြောသွားတာလဲစိတ်ဆိုးလို့ပါဟုကိုဖေသိန်းကဖြေဆိုလိုက်ရ၏စိတ်ဆိုးရင်ဒီလိုပဲကတောက်ပြောရသလားဟုတ်ပါတယ်။အိုဟိုကျုပ်ကမြမလူမျိုးတွေစိတ်ဆိုးရင်မအေးမအေးလို့ခေါ်တာပဲသိတယ်။အခုလို့ကတောက်လို့ပြောတယ်မသိဘူး။အဲ့ဒီကတောက်ကဘာအဓိပ္ပာယ်ရှိလဲ။အဲ့ဟာငါ့ကိုဘာမှတ်တယ်လဲ။တနေ့တိမယ်။ငါကိုလာမဆန်းနဲ့။ငါမှာတတ်တိရှိတယ်။တည်သွားမယ်။ဆိုတဲ့အဓိပ္ပာယ်တွေရပါတယ်။ဟုဥဖေခင်ကလည်းတက်ခေါက်တန်ကိုအမျိုးမျိုးဝိကြိုဖွင့်လေ။ကျွန်တော်ဒီရည်ချင်လာတော့လဲအောင်ထားရလေ။အိုဟိုတက်တခုတည်းကနေဒိတ်ဘယ်ရီများကြီးရနေပါလား။တီးလို့ဆိုမြမစကားကိုပြည်တန်ပြုတ်လို့ဖို့ဘယ်လွယ်ပါမလဲ။ဟူမစ္စတာရှက်ဒဝတ်ကညှိရွားလေတော့ဤ။ကိုနေမောင်ဒီအလောင်းနှပေးမှထပြေပြင်းပေါက်ဘောင်ပေါ်မှသွေးစွန်းသောခြေရာကြီးကို၎င်းပြင်းပေါက်မှနေ၍အုတ်တိုင်းစီတို့၎င်းလှမ်း၍ကြည်လိုက်ရာအုတ်တိုင်းအလဲပေါင်းမှနေ၍ဟုတ်တတိုင်းအလဲပေါက်တွင်လည်းကုတ်၍တက်ထားချောင်းကိုဖော်ပြနေသည့်သွေးစွန်းသောခြေရာကြီးတစ်ခုကိုတွေ့ရပြန်လေသည်တောင်းများထိုခြေရာနှစ်ခုကိုဆက်ဆက်စဉ်းစားနေပြီးနောက်ကိုနေမောင်မျက်နှာသည်တပြေးပြေးကြည်လင်ဝင်ပါ၍ပြုံးရောင်တန်းလာလေသည်ထို့နောက်ဦးအောင်သည်တွေ့ပြီဟုအာရဝင်းသာပြောလိုက်လေတော့သည်ကျွန်တို့အားလုံးလည်းကိုနေမောင်ကြည့်ရှုနေသောပြတင်းပေါက်သို့ပြေးသွားပြီးကြည့်ရှုကြပြီးလင်မိသည့်အရာကိုမျှမတွေ့ရသဖြင့်ဘာတွေ့ရလဲဗျာကိုနေမောင်ဟိုမကြီးစံခြံထဲမှာဘာတည်နေကြတယ်လဲတော့မသိဘူးဗျမိဖို့တခုမတွေ့ဘူးလားလဲစီလိုတာပါခင်ဗျဟုတ်ထမင်းချက်ကိုကျော်စိန်ကဝင်၍ဖြေပေးလေသည်အေးဟုတ်တယ်မင်းလဲစီလော်တော့ကအုတ်ခဲသုံးလုံးကိုဖိုကလောက်လုတ်ခဲ့တယ်မဟုတ်ဘူးလားအခုတော့ဖိုကလောက်မှာအုတ်ခဲနှလုံးမရှိပါလားတစ်လုံးပဲရောက်သွားလဲအဲ့ဒီအုတ်ခဲကိုတွေ့ရင်လူသက်တရားခံကိုတွေ့ပြီပဲကိုနေမောင်ဒီဖိုကလောက်အုတ်ခဲတစ်လုံးကိုပြန်၍တွေ့လင်လူသက်တရားခံကိုတွေ့ပြီဆိုသောစကားအားကျွန်ုပ်သာလင်မဟုတ်ပဲအခန်းတွင်၌ရှိသောလူတိုင်းကနားမလည်နိုင်အောင်ရှိကြလေသည်များမကြမီချိန်၌ဆုံးနောက်မင်းကြီးမစ္စတာရှက်ဒဝတ်လည်းကိုနေမောင်အားအမှုအမြန်ဆုံးပေါ်ပေါအောင်ဆောင်ရွက်ပေးဖို့တိုက်တွန်းပြီးနောက်အင်းစိန်သို့ပြန်၍သွားလေတော့သည်ကျွန်ုပ်တို့လည်းထိုရှေ့ကျလာသောတိုက်အိုကြီးတွင်မှထွက်၍လာခဲ့လေကိုနေမောင်သည်အုတ်တိုင်းကြီးမှထွက်ခဲ့စဉ်တိုင်းတို့အရောက်တွင်ချောင်းထဲသို့လောင်စလုံးရွယ်ကြောက်ခဲကလေးတစ်လုံးပြည့်ရွယ်ချလိုက်သည်ကိုကျွန်ုပ်တတိပြုမိလိုက်တော့လေမိသည့်အတွက်ကြောင့်ထို့သို့ပြုလို့ရသည်ကိုလုံးဝမှန်းဆနိုင်ခြင်းမရှိခဲ့ပါကျွန်ုပ်တို့သည်တိမ်ချောင်းရွာတွင်မှဖြတ်၍လာခဲ့သည့်လမ်းတိုင်းပြန်၍ရှောက်လာခဲ့ကြလေသည်ကျုပ်ကတော့ကိုဖေသိမ့်ဆိုတဲ့လူမတင်ငါဘူးဒီလူနဲ့အသေးဆုံးသူဥပါတူရဲ့မိမမတ်မြင့်မြင့်ကမရှိမရှင်းမယ်ဥပါတူသေးတာကိုဗေသိန်းရဲ့လက်ချက်ပဲလို့ကျုပ်ကတော့ယူဆတယ်ဟုသူ၏ထင်မြင်ချက်ကိုပြောလေသည်ကျွန်ုပ်အနေနဲ့ဥပေခင်ယူဆသည့်အတိုင်းယူဆလေကျွန်ုပ်သာလည်းမဟုတ်ခြားသောဆောင်တော်များကလည်းထိုအတိုင်းပင်ယူဆကြောင်းထောက်ခံပြောဆိုကြလေသည်ကိုနေမောင်ကမူထောက်ခံခြင်းလည်းမပြုရင်းပယ်ခြင်းလည်းမပြုပဲ secret ကိုသာတလိပ်ပြီးတလိပ်တောက်ခဲ့လေ၏ရွာထိပ်သို့ရောက်လင်မကြီးပင်ကြီးအောင်၌ရည်ရင်းတူးမိသူများကိုတွေ့ရပြန်လေကျွန်ုပ်တို့သည်ထိုသူများကိုကြောဖြတ်၍ဆက်လက်၍လာခဲ့ရာတိုးချောင်ကလေးရွာနီးသို့ရောက်လာလေသည်ထိုနေရာသို့ရောက်၌ကိုနေမောင်သည်တောက်လက်စာ secret အားပြစ်ချလိုက်ပြီးလင်လာကြပြုတ်တရားခံမိပြီဟုဆိုကလာခဲ့သည့်လမ်းတိုင်းရှေ့မှပြေးလေကျွန်ုပ်တို့လည်းပ
ပုမသည်ပါမသည်နှင့်ခါကြောင့်မှာတနက်များထုတ်ကကိုနေမောင်နောက်မှာပြည့်၍လိုက်ကြလေသည်အလာတော့ကရွာထိတ်တွင်တွေ့ခဲ့ရသောရေရင်တူရွေနေသည့်ပကြီးပင်ကြီးအောက်ရောက်သည့်အခါတွင်စောစောကတွေ့ရသည့်ကတော့ဝဲများကိုလကောင်းထိုသူများကိုလကောင်းလုံးဝမတွေ့ရတော့ဘဲ၎င်းတို့ကျဲပြန့်ထားသည့်ဆံမက်ပေါက်ပေါက်များသာလျှင်မကြီးပင်ခြေရင်၌ဖုတ်ဖွဲလှုပ်လျက်ရှိသည်ကိုတွေ့ရလေသည်တို့ရရင်ရှေ့မှာပြေးသောကို
သို့သာတက်တက်မတ်မတ်ပြေးပြေးသွား၏ကျွန်ုပ်တို့ကလည်းနောက်မှပြေးလိုက်ကြရလေဘယ်လိုလဲစုံတော်ကြီးစာပလင်းထဲမှာအိမ်ဝေဝမှနေ၍ကိုပဲသိန်းဆိုသူကစီကြိုရေပြောလေတည်ခြင်းဥပဒုတက်ခံရတဲ့ခံရလိုက်ခဲ့လေဟုဆိုကကိုရင်းမောင်သည်ဥပဒုတက်ခံရသောအခန်းစီသို့ခတ်တုတ်တုတ်ပြေး၍တက်လေသည်ကျွန်ုပ်တို့လည်းကိုနေမောင်နှင့်အတူခန်းတွင်းသို့ပြန်၍ရောက်ကြပြန်လေကျွန်ုပ်တို့သာလေမဟုတ်ပဲထိုရင်ကြီးအိမ်သားများဖြစ်ကြကုန်သောထမင်းကျဒေါ်စိန်ဒေါ်ငိမ့်ဥပဒူဤဇနီးမမ်းမြင့်မြင့်နှင့်ကိုဖေသိန်းတို့သည်လည်းအခန်းတွင်းသို့ရောက်ရှိ၍လာကြလေသည်ကိုနေမောင်သည်ဥပဒူဤအလောင်းတွင်အုပ်ရထားသောဆောင်ကြီးကိုတဖန်ပြန်၍ဖွင့်လိုက်ပြီးလင်အလောင်းကြီးအားထက်မှန်၍တေချာစွာကြည့်ပြီးနောက်ဒီမှာကိုဖေသိန်းဥပဒူတက်ခံရတဲ့အကြောင်းခန်းကတ်ကိုပထမသွားတိုင်တယ်မဟုတ်လားဟုတ်ပါတယ်အဲ့ဒါဘသူသွားတိုင်းတယ်လဲထမင်းကျက်ကြော်စင်ကိုတိုင်ခိုင်းပါတယ်ကောင်းပြီမနေ့ကကော်ဖီပကံကြီးကိုကင်ပြီးခင်ဗျားဒီလောင်းရှိတဲ့နေရာကိုဘာလာလောက်တာလဲဟောဒီမှာကော်ဖီကျထားတဲ့နေရာမှာပရွက်စိတ်တွေတောင်အုံနေတယ်မဟုတ်လားအိမ်မှာလူတွေသွားရင်အိမ်သားတွေထမင်းစားတဲ့အချိန်မှာထမင်းကော်ဖီတောက်တဲ့အချိန်မှာကော်ဖီအလောင်းနားမှာလာပြီးချထားတဲ့အလေးချင်းရှိတယ်မဟုတ်လားကိုဗေသိန်းကထင်းကော်ဆိုင်းတွားခြင်းမရှိပဲဖြေဆိုလိုက်တဲ့ဖြင့်ကိုနေမောင်ကသဘောကျစွာပြုံးလိုက်ပြီလေတရားခံကိုမိပါပြီဟုပြောလိုက်ရာရာဇွေအိုးဥဖေခင်ကဥဖေသိန်းအားလက်ထိတ်ခန့်ဟန်ပြင်းလိုက်လေသည်ကိုနေမောင်ကဥဖေခင်အားလက်ဖြင့်တားလိုက်ပြီလေတရားခံကကိုဖေသိန်းမဟုတ်ဘူးဟုပြောလိုက်လေ၏နောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါရဲ့ရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်တော်တူတာပါ